တော့တရားရုံးမှာတရားစီရင်နေတဲ့အချိန်မှာဒီဆုံးဖြတ်ချက်တစ်စုံတရားမချရင်ဒီဆုံးဖြတ်ချက်တွေပေါ်မှာတက်ရောက်မှုမရှိအောင်ဓာတ်ပုံမရရဘူးဆိုတာမျိုးတော့ဒါကျွန်တော်တို့ကြားဘူးထားရတယ်ပေါ့လေဒါပေမဲ့ပြဿနာကအခုကကျွန်တော်တို့ကိုဒါရဲနဲ့နောက်တစ်ခါ SV လိုလူမျိုးတွေကကျွန်တော်တို့ဓာတ်ပုံကိုအကန့်အသတ်မရှိရိုက်တယ်ကျွန်တော်တို့ဒီဘက်လူလူဘက်ကနောက်တစ်ခါဒီဟိုသတင်းဌာနတွေဘက်ကကျွန်တော်တို့ရိုက်တဲ့ကိစ္စကိုကြတော့ဟိုနည်းနည်းတရားသူကြီးအနေနဲ့ဟိုတားမြစ်နေတာမျိုးကိုကျွန်တော်တို့တွေ့ရတယ်ဒါမကောင်းဘူးပေါ့ဟိုတရားရုံးစည်းမျဉ်းကိုလိုက်လာလို့ရှင်ဥပဒေကအကုန်လုံးလိုက်လာရတယ်ဒီမှာကျွန်တော်စာဖအဖွဲ့ဦးညွှန်ကြားချက်နဲ့တသက်ရဲဝတ်တွေနဲ့လွှတ်ထားတာတွေရှိတယ်ရဲဝတ်စုံဝတ်ထားတဲ့လုံခြုံရေးရဲတွေမပါပေါ့အဲ့အဖွဲ့တွေကဒီဘရင်းမောင်နာကတ်လာပြီးတော့ထပြီးပြောတဲ့ကျွန်တော်တို့ចောင်းသားတွေကိုဓာတ်ပုံရိုက်တယ်ဘယ်သူလဲဆိုတာနာမည်လာမှတ်တယ်လာကြည့်ရဲဆိုမှုစစ်တဲ့အဲ့စစ်တိုင်းမှာကျွန်တော်နှစ်ပတ်သုံးပတ်လောက်ရှိပါပြီတရားသူကြီးကတရားခွင်ထဲမှာဟိုဟာမလုံးနဲ့ဒီဟာမလုံးနဲ့အမြဲတမ်းကျွန်တော်တို့တင်းချက်တာတွေရှိရနောက်ပြီးဓာတ်ပုံရိုက်တဲ့လူတွေကိုလည်းဓာတ်ပုံမရိုက်ပါနဲ့တခါလေတရားခွင်အပြင်အနေနဲ့ရိုက်တဲ့လူတွေပါဓာတ်ပုံရိုက်ခွင့်ပိတ်တယ်လို့ပါသူတို့ကျွန်တော်တို့ဒီဘက်ဘေးအပြင်တရားရုံးဘေးဗရင်းမောက်ကနေပြီးတော့ရဲတွေတယောက်တစ်ယောက်တယောက်တစ်ယောက်ဒါတစ်ပတ်မခောက်ဘူးကျွန်တော်တို့ဒီမှာစရုံးထုတ်တယ်သူတို့ဒါပြီးဓာတ်ပုံရိုက်တာဒီလူတွေပုံမှာကျတော့သူ့အနေနဲ့တားမြစ်ချက်မရှိဘူးဟိုကျွန်တော်တို့ဒီဘက်ကလူတွေကိုပဲသူ့အနေနဲ့တားမြစ်ချက်ရှိနေတယ်ဟိုပြတာမှုမရှိဘူးလို့လေဟိုကျွန်တော်တို့ပြောလို့ရတယ်အဲ့ပုံစံကိုကျွန်တော်သိတယ်တပိတ်စစ်ကြောင်းမှာဘယ်သူကဟိုတက်ပြီးစကားပြောတဲ့ခါမှာဗာစကားပြောတယ်အစိုးရကိုဘယ်လိုပြောလဲဆိုတာသူတို့တစ်လျှောက်လုံးမှတ်ထားတယ်မှတ်ထားပြီးကျွန်တော်အဖမ်းခံတဲ့အချိန်မှာအဲ့လူတွေကိုနာမည်ခေါ်ပြီးတော့ဆွဲပြီးသူများထက်ပိုရိုက်တယ်မင်းမေးပြီးရိုက်တာပြီးတော့ဒါအာဏာရှင်စနစ်ကပုံစံအတိုင်းပဲလုပ်နေတာပြီးတော့ကျွန်တော်တို့အချင်းယုတ်ချင်းလို့လာပြီးတော့အဲ့လိုနားထောင်နေရလို့ပဲမြင်တယ်နောက်တစ်ခါဒီတရားရုံးရဲ့နေထားကိုကျွန်တော်ဟိုနားလေတော့ကတော့ဗာလဲဆိုတော့ဒီတရားရုံးကဟိုဒီအမှုနဲ့ပတ်သက်ရင်သူတရားသူကြီးရဲ့လုပ်ပိုင်ခွင့်ကအင်တန်နေနေတယ်လို့တော့ကျွန်တော်ထင်တယ်။သူအရာရာကိုမဆုံးဖြတ်နိုင်ဘူး။ဘာလို့သူတွေးဝေနေမလဲ။ဘာလို့ကြောက်ရွံ့နေမလဲတော့ကျွန်တော်မသိဘူး။သူကဒီအမှုကိုစစ်ခမ်းလို့သာစစ်နေရတယ်။သူပိုင်တဲ့အမှုမဟုတ်ဘူးလို့ကျွန်တော်စွပ်စွဲနေပါတယ်။ရဲကိုပြန်တရားစွဲတဲ့ကိစ္စတွေ။အဲ့လိုဟာမျိုးတွေမှာဒီတရားစီရင်ဌာနတစ်ခုကတကယ်ဆိုရင်သူကသူဟိုမန်နိုင်တစ်ခုအနေနဲ့မမကငယ်ရက်တီရမယ်ဘယ်ဘက်မှမလိုက်ပဲရက်တီရမယ်အနေထားမျိုးရှိတယ်အခုပြည်သူတို့ဒါအုပ်ချုပ်သူအာဏာပိုင်တွေကတရားစွဲဆိုခွင့်ရှိပြီးအုပ်ချုပ်သူအာဏာပိုင်တွေကိုပြည်သူတွေကပြန်ပြီးတရားစွဲဆိုခွင့်မရှိဘူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဒါကိုလည်းတရားစီရင်မန်နိုင်တစ်ခုကနေတရားစီရင်ဌာနတစ်ခုကနေကာဝယ်ပေးနေတယ်ဆိုတာသိစာထင်ရှားနေပါတယ်ဒါတကယ်တော့မဖြစ်သင့်ပါကျွန်တော်စွပ်စွဲနေတာတော့နှစ်မျိုးဖြစ်ပါတယ်တစ်ဖက်ကဒါအစိုးရအဖက်ကဒီဆွတ်ဖက်နေတာဖြစ်တယ်လို့အုပ်ချုပ်ရေးမန်နိုင်ရဲ့ဆွတ်ဖက်နေတာဖြစ်တယ်လို့တစ်ဖက်ကလည်းဒီနေ့ပို့အဆင်ပြေနေတရားရုံးတစ်ခုကများထိမ့်ချုပ်ထားလားလို့ကျွန်တော်တို့မြင်ပါတယ်